Nango Naranang, Hema, Idandrana, Maudama, Idandrana, Magama, the Banoka, Bamozadi, Ida, Idovia, Dia, Danga, Yeranam, Yadoma, Bongo, Dranango, Gwaziga, Jendi, Hema, Begin, Lava, Ida ido bayadiya danga yaranam yadoma bongo Dranam go gwasika jendi Audama momya lavave Ida ido bayadiya danga yaranam yadoma bongo Dranam go gwasika jengo Agama jang yu yu Tavanoka Vidoka Bhavanoma Bhamosari Kilo Naimabe Ito Ritana Jankam Balila Siddhi Nelio Nyiswa Viviyam Maka Ijang La Yidoka Kengwa Luna Yadi Yari Udham Yasong Yiranadi Yari Udham Yasong Yiranadi Yari Udham Yasong Yiranadi Yiranam yadungma bhaunu adada yujyo lasa muywe Shikhu bhuza bhumya mancha grajaya da bhuza vanda dhagisa brahma karava gaumu kutoka siranam Mimirata swanamyariyaram aradava utuva susradva Pilujam bhita dana gaumu kutoka siranam Saudi Zabhita Dila Ramyata Gajyantaka Yu Saudi Jambhita Dila Gaumu Kutoka Sirana Imiro Yaji Nirakranga Vayau Nadiya Doya Bona Amya Jindaisa Siya Jindauka Asumiya Jindadari Udalakna Yindauma Dinyue Sinyin-vam-yam-mata-ya-jen-di-vuta-bhava-na-gong-mu-kutoka-sirana-bhya-bhya-ro-jau Mimiro-di-yani-ma-sa-yue Adha-si-jian-sin-la-jian-chan-na-ji-jian Ko-a-ji-jian-yam-jian-ji-jian-bong-na-ko-a-nu-va-ji-jian Ya-si-si-ta-ya-ru-gong-de-si-si-au-sa-chun-gu-yata-na-ru-di-ya-si-jian Yashi Bhita Yadu Gongde Sise Aosha Chungwe Yadana Dodi Dhani Dajya Dodha Jiwa Vase Jinti Uta Kaungyo Eta Mingla Pya Pya Rune Bhiso Nya Gongde Bhiyue Asomwa Naungkala Na
พระยาลองริยาบังตรกองโนอิเปียวสัสสะเมยยาภิตังเมจันตาโพจันตานิพพานิหุตังจันตาริจันตามยะโกยะล้วยยาล้วยเมมอบิ้วล้วยนายยะอะติตุรกองตุเมลองโนพิจาวาสิ อะหังมันติอิตระนินาทะอิสะทีละอิสะทีละสัมมัญญาสามิอะนุกังกะทะวาอะนุกังกะทะวาทีลังเดทะทีลังเดทะเมมันติเมมันติยุติยามิยุติยามิ อะหังมันติอิตระนินาทะอิสะทีละอิสะทีละธัมมัญญาสามิอะนุกังกะทะวาทีลังเดทะทีลังเดทะเมมันติยะมหาวรามิดังวะเรทะ Namo Dada Bhagava Do Araha Do Dhamma Dhammo Dada บ่ดันตระนังกิสสามิธัมมันตระนังกิสสามิตังกันตระนังกิสสามิบ่ดันตระนังกิสสามิธัมมันตระนังกิสสามิยุติยามิบ่ดันตระนังกิสสามิยุติยามิธัมมันตระนังกิสสามิยุติยามิตังกันตระนังกิสสามิ Dadiyami Bhaudhantranangisami Dadiyami Dhammantranangisami Dadiyami Dhangantranangisami Dadiyami Bhaudhantranangisami Dadiyami Dhammantranangisami Dadiyami Dhangantranangisami Dranagamanamri Bhaunam Panadi Bada Vairamni Daika Vrandamadiyami Adena Dana Vairamni Daika Vrandamadiyami Kamidu Meishasara Vairamni Daika Vrandamadiyami Mudavada Vairamni Daika Vrandamadiyami Duramiraya Misabhamada Dhana Vairamni Daika Vrandamadiyami Idam Hibonya Adhavakaya Vahahodu Idhano Dilam Nekbhanata Isayo Hodu Abhamadi Nathambadita Shri Mataji Gwadgopyaariye Jansi Nila
သာသနာတော်နေ2563ခုနှစ်ကောဇာတက္ကရေ1382ခုနှစ်နေုံလဇန်9ရက်နေ့ညမန္တလေးမြို့ချမ်းဧသာဇံမြို့နယ်သင်္ကစားအကြောင်းတိုက်ထူပါယုံဓမ္မယုံအတွင်ဆင်ရင်ကျင်းပပြုလုပ်အပ်သည့်သင်္ဃဟလူမှုကူညီရေးနှင့်ပရဟိတအသင်လေးနှစ်ပြည့်ငါးကြိမ်မြောက်နှစ်ပတ်လည်ဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဥညွန့်ဝင်းဒေါ်ဝင်းကြီးနေလာဝင်းကြောက်မြတ်ရတနာရောင်းဝယ်ရေးမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ရခဲ့သောအရာများအမည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမည်ကလူသားနှင့်ရခဲ့သောအရာများအဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြသသင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှိခိုးကြရအောင်လင်္ကာလေးများဆိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤဗုဒ္ဓဂုံဤစိတ်မာတိစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှေခိုးပါဤဖရာဗုဒ္ဓဂုံကြီးစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှေခိုးပါဤဖရာI'm sorry.
dhamma gong yi dhamma gong yi sei ma di yong ji mian no la so mo shi kho ba yi phaya dhamma gong yi sei ma di yong ji mian no la so mo shi kho ba yi phaya Sei ma di yong ji mian no la so mo shi kho ba yi phaya tang ga gong yin sei ma di yong ji mian no la so mo Shi kho ba yi phaya ရဏမြတ်သုံးပါးကိုရှ िख ောပြီရနောဥဇဏုရဟောပြောပြတာတင် Su bong li jia tin bi me ba na chia Li jia ri ga ba le byo yin number 1 ya ge do de ya 6 ba de ba le le Now number 2 ga ya ge do pugu 5 u de ba le le Now number 3 ga ya ge do a ya 4 myo de ba le le Now number 4 ga ya ge do de ya 4 ba de ba de le ya ge do de ya 4 ba a long paw yin ba na che ko ya ni nya chwa yaw la ja de a long do du ro sin paridat a paw du ro kaung nu a ho pyo pya da tin cha pe ma phit ba de do du ro sin mya de ya do mya ko na cha kwin ya de khai dan ko na lai de de ya ko တိအောင်တက်အောင်နားလည်အောင်နားရမယ်တဲ့ဘယ်လိုနားရမယ်သိပါဗျာအေးတို့သူတော်စင်များတရားပွဲများကျင်းပပြီးတော့တရားနာကြခြင်းသည်ဘာသာရေးအတိဘာသာရေးဘုသူတလေးတွေရဖို့ဘာရဖို့ဘာသာရေးအတိဘာသာရေးဘုသူတလေးတွေရဖို့တို့သူတော်စင်များဘာသာရေးအတိရှိတဲ့ပုဂ္ဂိုလ်နဲ့ ဘာသာရေးအသည့်မရှိတဲ့ပုဂ္ဂိုလ်သည်လောကမှာနေကြတဲ့အခိုက်အတန့်နေပုံထိုင်မုံတူရလားမတူကြဘူးဘာသာရေးအသည့်ဝေးသွားလေလေအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်တွေဟာကျန်းလာလေလေပဲဘာသာရေးဝေးလေလေစိတ်ဓာတ်ကျန်းလေလေပြောကြည့်ပါဘာသာရေးဝေးလေလေစိတ်ဓာတ်ကျန်းလေလေအေးဘာသာရေးနဲ့နီးစပ်လေလေ အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်လေးကလည်းနုညံ့သိမ်မွေ့လေလေပဲတဲ့အဲ့ဒါကြောင့်နေနေကြတဲ့အခိုက်အတန့်မှာတို့သူတော်စင်များတက်ဆွမ်းသမျှဘာသာရေးအသည့်လေးနဲ့နေဖို့မလိုဘူးလားလိုတယ်အေးအခုလူဖြစ်နေကြတဲ့ပုဂ္ဂိုလ်အလုံးလူသားဘဝကိုရနေကြတဲ့အလုံးသောပုဂ္ဂိုလ်များသည်တန်တရာခရီးသွားတယ်တဲ့ဘာသွားတယ်တန်တရာခရီးသွားတယ်
Dibawago la biro pshedadi. Yayi bawa, yayi kana pshecheme. Barele. Yayi bawa, yayi kana pshecheme. Doturozemia uzenoye, shigo, jilaye. Piano mudwajare, searoji bong miaswa, mashiula, shi. Searoji de leve. Tadovaro, jijalu. Piano mujare, searorile, amyayi webo.တချို့ငယ်ငယ်ရွယ်ရွယ်နဲ့ပြန်တော်မူသွားကြတဲ့ဆရာတော်တွေလည်းမရှိဘူးလားရှိအေးဆရာတော်တွေတင်မဟုတ်ဘူးပေါ့တို့သူတော်စင်တို့လူသားဘဝကြည်ရင်လည်းပဲအဲဒီဘဝမှာရှိကြတဲ့အခိုက်အတန့်လုပ်ငန်းအမျိုးမျိုးနဲ့လောကန်ဆက်တောက်ကြရတာတွေမရှိဘူးလားရှိဥပမာဖြင့်နိုင်ငံတော်ရဲ့အကြီးအကဲဖြစ်ကြတဲ့ပုဂ္ဂိုလ်များဂုဏ်သရေရှိကြတဲ့ပုဂ္ဂိုလ်များနာမည်ကျော်ကြားကြတဲ့ပုဂ္ဂိုလ်များသူတို့လည်းပဲသူတို့ဘဝအတိုင်းယုံကံလှုပ်ရှားပြီးနောက်ဆုံးမှာတော့ဘာနဲ့ဆုံးသက်သွားလဲသေခြင်းနဲ့ဆုံးသက်သွားဘလောက်ပဲကြီးကြီးမားမားပုဂ္ဂိုလ်ပဲဖြစ်ဖြစ်သေခြင်းဆိုတာလွတ်ရလားမလွတ်ဘူးအေးအဲ့ဒီရဲ့အောက်ကိုအစဉ်စဉ်ကြည့်လည်းပဲကိုယ်လုပ်ငန်းနဲ့ကိုယ်လောကန်စားတော့နေကြတဲ့လုပ်ငန်းပေါင်းစုံမရှိဘူးလားရှိအေးအဲ့ဒီပုဂ္ဂိုလ်တွေလည်းချိန်ကြလာရင်တော့တို့သူတော်စင်များဘာနဲ့အဆုံးသက်သေးဆုံးခြင်းနဲ့ဆုံးသက်ကြဆိုလိုချင်တာကတော့ဆင်းရဲတာပဲဖြစ်ဖြစ်ချမ်းသာသူပဲဖြစ်ဖြစ်ယာရုအာနာရှိတဲ့သူပဲဖြစ်ဖြစ်မရှိတဲ့သူပဲဖြစ်ဖြစ်နောက်ဆုံးမှာတော့ဘာဖြစ်ကြလဲသေဆုံးကြရတယ်တဲ့တို့သူတော်စင်များအဲ့ဒါမျိုးသေဆုံးလိုက်ရင်လူတယောက်သေဆုံးသွားတာတယ်လို့ဒလိုလေးပြောလိုက်ရုံနဲ့ပြီးရလားမပြီးဘူးအဲ့ဒီပုံကိုယ်တွေမှာကြည့်လိုက်ရင်သေတာတော့မှန်တယ်ဒါပေမဲ့ခရီးဆက်သွားကြပုံကြတော့တယောက်နဲ့တယောက်တူရလားမတူကြဘူးတချို့ပုံကိုယ်ကလောကလူဘဝမှာနေလိုက်တယ်သေဆုံးသွားတယ်ငရေကျသွားကြတယ်တဲ့ဘယ်ကျသွားငရေကျသွားကြအဲဒါမျိုးသမားတွေလည်းမရှိဘူးလားရှိတယ်လူဘဝမှာဘလောက်ဖဲချမ်းသာချမ်းသာဘလောက်ဖဲအဆင့်မြင့်မြင့်ဘလောက်ဖဲအဆင့်နှိမ့်နှိမ့်တို့သူတော်စင်များသူ့ရဲ့စိတ်ဓာတ်နဲ့လုံးရက်ကသာမကောင်းမှုဆိုရင်အဲ့ဒီပုဂ္ဂိုလ်တွေဟာသေဆုံးသွားရင်ငရဲကိုမကြတတ်ဘူးလားကြတတ်တယ်အဲအဲ့ဒါကြောင့်မို့အထူးအားဖြင့်ငါတော့ငရဲကြတဲ့ပုဂ္ဂိုလ်ကပစ္စုပန်ဘဝမှာဒေါသကြီးတဲ့သူတွေတဲ့ဗာကြီးတဲ့သူတွေဒေါသကြီးတဲ့သူတွေအဲဒေါသကြီးတဲ့ပုဂ္ဂိုလ်များဒေါသနဲ့နေပြီးတော့ဒေါသနဲ့သေကြတာတွေမရှိဘူးလားရှိเอดอดะก็อาจีได้อาคาจ้ะတော့ดอดะก็ใต้จี้ลาเองอกองซูแลไม่ตีတော့หูตีได้ล่ะไม่ตีတော့อาจองจูแลสิญญะနိုင်ได้ล่ะไม่สิญญะနိုင်တော့งาดีโลเลล่ะเองတော့เอดีกองดีโลขันทวายมาเวงาดีโลเลล่ะเองတော့ตูတော့ทุกข์ยောက်มาเวงาดีโลเลล่ะเองတော့ตูอัตตะเตมาเวဆိုပြီးတော့မကြည်နှက်ချက်ดิเนี่ยดอดะดิเนี่ยတို့သူတော်စင်များပြုတ်လုကြဆောင်ရွက်ကြတုံပြန်ကြလက်စားချေကြဒါမျိုးတွေမရှိဘူးလားရှိအဲ့ဒါမျိုးနေတုန်းကလည်းဒေါသလှုပ်ရက်ကလည်းပဲဒေါသနဲ့အလုပ်တွေလုပ်တယ်သေဆုံးသွားရင်အဲ့ဒီပုဂ္ဂိုလ်ဘယ်သွားရလဲအဲငရဲကိုကြရတဲ့တဲ့အဲ့ဒါကြောင့်တို့သူတော်စင်များလူသေသွားရင်သေတယ်လို့ပြောလိုက်ုံနဲ့ပြီးရလားမပြီးဘူးအဲ့ဒီပုဂ္ဂိုလ်ရဲ့နောက်ဆက်တွဲအနေနဲ့ရလာမယ့်အကျိုးတွေကစကြွတင်မြင်ပြီးတော့တက်နိုင်သမျှတရားလေးတွေနဲ့အညီနေတတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်လူသေးသွားရင်တချို့ကငရဲကျသွားကြတချို့ကကြတော့ပြိတ္တာဖြစ်သွားကြတယ်တဲ့ဘာဖြစ်သွားကြပြိတ္တာဖြစ်သွားကြတို့သူရောစင်များတဆေတို့တရေတို့ပြိတ္တာတို့မရှိဘူးလားရှိအဲ့ဒါမျိုးဖြစ်သွားကြတဲ့ပုဂ္ဂိုလ်တွေကြတော့ဘယ်လိုပုဂ္ဂိုလ်မျိုးတွေကအဲ့ဒီဘဝတွေကိုရောက်တက်လဲလို့ပြောရင်လောဘနဲ့နေပြီးတော့လောဘနဲ့သေသွားသူများတဲ့ပြောကြည့်ပါလောဘနဲ့နေပြီးတော့လောဘနဲ့သေသွားသူများအဲလောဘနဲ့နေသွားတဲ့ပုဂ္ဂိုလ်တွေမရှိဘူးလားအေးတို့သူတော်စင်များလောဘကပုထုဇဉ်ဖြစ်တဲ့ပုဂ္ဂိုလ်မှာသူ့မာယောကိုယ်မာယောသာသနာဝန်ထမ်းဖြစ်လည်းပဲလောဘကဖြစ်တတ်တယ်လူသားဘဝနဲ့နေလဲလောဘတွေကမရှိဘူးလားရှိတယ်အေးတစ်ခုပြီးတစ်ခုရကျင်တယ်လူရဲ့သဘောကတခါတလေကျတော့အလွန်ကျွန်းနေ
Loba di dalam, pertama ga goya jenah, kedua ga durbaya masura, ramyuri mesiula, sih. Eramyuri nepsi biro, loba di gojiyan lebe, yoyo loba yo, witama loba yo, ramyuri ba mesiula, sih. Alonjon loba di dalam, eri bogoa, ane emamiaula, miare. Jisuk ba malebe, loya di mana ine, eri mana re, amari ga, naupotwala me, sujuriu. ดูดูรอเจียมยาพิบบอลลาเอาจ้องขันนะพิเดอด้วยเจ้าแต่ส่วนเดียดูดูรอเจียมยาลุงจงลอบารีมาพิเอาเลยทิมบุลุดลามาลูลาลูเรเอร่าเจ้ามูลอบาเนนีบีลอบาเนตีด้วยเอรีลูดาเป็นมาพิเดเลยเอ็มพิจดาเตสีเตเยพิจดาเอรามิวปงนี่ยาวดาเดเร เอราจอมโดดาเล่มะกอมูลอบาเล่มะกอมูเก้าเนี่ยละมะกอมเอ็ดเดี๋ยวโชว์โบโก้จะรอลูบัวเนี่ยนี่ที่ส่งตัวจะเนี่ยเดี๋ยวโชว์กับบารีเนี่ยนี่เล่ลูกเบี้ยเนี่ยโดดูรอเจียมยาโมฮารีอาจีเร่บารีอาจีร์โมฮารีอาจีร์เอรีโมฮารีอาจีร์เบโก้จะรอที่ส่งตัวเนี่ยเตรียมสั่งโบโก้ยาวเด้เบโก้ยาวเด้ เออดริสันบงโกยาวเดลูดารีเลมชิวลาสิเอดริสันบงบัวโกยาวตัวจ่าเอริดริสันบงบัวโกยาวตัวจ่าเรปกุริโกจีเอตรูบัวฮะมันเนี่ยน่าวลาเนี่ยน่ะเอดริสันโนโกตัวบีโรจีเอไอเดซาร์เอกามกงขันซาร์เอติดดมิวเวดีบีโรเจนาทูรูทูเรตุมาดีเดียสีเดล่ามชิโร เอราจอมลูบัวกันนี่ตรีสัมบูรณ์นี่กูยาวด้วยอดเนลูบยันพิบุลเวดีละมาเลยรอเอราจอมูตรีสัมบูรณ์ยาวได้จ้ะโมหะอาจีนยาวได้เด้เด้ป้าอาจีโมหะอาจีนยาวได้เอราจอมโมหะอามจียาเลียวดูดูรอเจมียาคุติยานนาจายาราลูซาเบลีรีพัจจายาราลูตีเรบโกโกโกมดีราลีรีเมียราลูดามิวริมชิวลาสิ เออเอราจอมูดูดูรอเจมียาลูดาบัวมายานิจาร์เรบุกัวเงยเลมจ่ายาลีอ๋อปีดาเลมพี่ยาลีอ๋อตรีสันเลมพี่ยาลีอ๋อกูบัวลีกูเตียดมันเนี่ยนี่เทนเดนเทนเดนลีเนี่ยบัวกูนิดาพุมาลูลาลูเรเออเอราจอมโลกาลูดาเรียตีส่งตัวเองอเมียวเมียวยาวตัวจ้ะแต่ชั่วโบกูจีเนาะดูดูรอเจมียา โลกาลูบัวกูพี่ยังยาวดูเรื่องมีสิวล่ะสิเอรีลูเรมาจีเองเลยแต่ชั่วก้าชิลเลเองอาบีบีส่งโซนเนี่ยพี่ยังยาวลาจาร์เนี่ยปานเลยชิลเลเองอาบีบีส่งโซนเนี่ยเอ็มบีบีส่งโซนเนี่ยมีสิเนี่ยมาสิเนี่ยนานนานเนี่ยมาสิเนี่ยชิลเลเองอาบีโซนเนี่ยยาวดูเรื่องมีสิวล่ะสิเอรามีสิเดลูแต่ชั่วโบกูว่าชิลเลเองอาบีโซนเว ยาวลาเรบโกรีเลมชิวลาเอเอราดิส่วนเลเวลูดากันนี่พันดีไลเดอด้วยเจ้าชิลเลเองอาบีโซนเอาเลยปัจจุพันดีราเลยโกโกไรน์พันดีราชิลเลเองอาไม่บีโซนเนบวาเลยปัจจุพันดีราเลยโกโกไรน์พันดีราเอราจอมูเปลือบโกมิวเรกาชิลเลเองอาไม่บีมาโซนพิจดเลยลูกเบี้ยเองตัวบ้ากูเงียบบันดูนิสัตดูทับชัดดูเรบาร์เล ตัวบ้ากูเงียบบันดูนิสัตดูทับชัดดูเอริบโกมิวเรียลูกาลูบัวยาวลายเด็กข้ามิวมิวเนยาวจาราดิมชิวลาสิเอเอราจอมูลูพี่นี่เลยใครเด้อดูดูรอเจมียาเนธพุลูดลามาลูลาลูเรเอเดชั่วโบกูก้าจารอดูดูรอเจมียาลูบัวเนตีบีรอเนบีเนยว่ายาวดูเรลมชิวลาสิ อะไรบอกเลยจ้ารอเตียดูมาเก่าลูเรดานาตีลาภาวนาเยอะจีวะเอ้อเอราจอมพูนิเวทาเลเวแต่ในนั้นมีดานาตีลาภาวนาสีอ่อนจูซาบุมาลูละลูเรลูดาบวานเนี่ยนี่เลยบาลงงั้นเมลูลูเป็นลงงั้นอยู่เนี่ยเวแต่เสียงอะไรบอกเวพี่ๆดูดูรอเจมียาแต่ส่วนนั้นมีเตียดูมาสีบุมาลูละลูเร ปารีเลดานาตีลาภาวนาอะไรเดียร์เลยดูดูรอเจมียาสีอะไรบอกว่าลูบยันพี่นายเนี่ยเยอะจีวะลูบยันพี่นายเนี่ย
Nabi Naywa, Yao Nine, Pe Yao Nile, Nabi Naywa, Yao Nine. E Adi Diari in Akondo, Adi Rema, Dana Dila, Bawana Sure, Longan Emma, Bawana Longango, Popom Yom Yopsi on Lona, no. Zan Ascending Yabido, they sold Doyen, no. Adi Bogum Yuga, Jama Tipsen Nine, Ba Tipsen Nine, Jama Tipsen Nine, Jamaga, Nesse Side, Jama Balaule, Nesse Side. ไอ้อริเปญมาบုံนี่โกดุตุรโรเซมยายောက်ตัวจาเดปกโกรีแลไม่ศีอูล่ะศีเลยเอ้อเจ้าหมูไอ้อเส้นမျိုးโกยောက်ฉิงเนาะลุบวะกะนี่ตมถะโกปอกๆเหมี่ยวๆဖြစ်အောင်อ้าทุอะเมเด้บ่าวแลตมถะโกปอกๆเหมี่ยวๆဖြစ်အောင်อ้าทุไอ้ฌานตันลันเนี่ยเตซုံးตัวยินเปญมาดิไม่ဖြစ်နိုင်มุล่ะဖြစ်နိုင်แกนอกถ้าไอ้เดเมญน่ะจ้ะรอดุตุรโรเซมยา ပစ္စုပန်ဘဝမှာပဲလူသားဘဝနဲ့သောတာပန်ဖြစ်သွားကြတယ်အရိယာတွေမရှိဘူးလားအဲတက္ကရာကံဖြစ်သွားကြတဲ့အရိယာတွေအနာဂံဖြစ်သွားကြတဲ့အရိယာတွေယန္တာဖြစ်သွားကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိတယ်ယန္တာဖြစ်သွားရင်တန္တရာလဲเสียရာရှိသေးလားမရှိတော့အဲ့ဒီပုဂ္ဂိုလ်ကြတော့တန္တရာဆုံးသွားပြီတဲ့ဒုသူရောဇင်မြာကိလေသာကုန်ခန်းသွားတဲ့အတွက်ကြောင့်မို့နောက်ထပ်ဘဝရเสียရာအကြောင်းရှိသေးလားမ
ဒီဘဝမှာနေထိုင်ပြီးတော့ပုံစံအမျိုးမျိုးနဲ့နေကြတာဖြစ်တဲ့အတွက်ကြောင့်ဘဝအမျိုးမျိုးကိုရောက်ကြတာတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်ဒုသူတော်စင်များလူသားဖြစ်နေတဲ့အခိုက်အတန့်မှာရခဲ့တဲ့တရားလေးတွေကိုယ့်လက်ထဲရှိထားရင်အဲ့ဒီရခဲ့တဲ့တရားတွေကိုတန်ဖိုးထားကြဖို့လိုသလားမလိုဘူးလားအေးရခဲ့တဲ့တရားတွေကိုတန်ဖိုးထားပြီးတော့ငါတို့ကရခဲ့တဲ့တရားတွေနဲ့ကြုံနေတာဆုံးနေတာပဲလို့နားလည်သဘောပေါက်ပြီးတော့နေတတ်ထိုင်တတ်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝဒုသူတော်စင်များတဆင့်နဲ့တဆင့်မြင့်သွားเสียအကြောင်းမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့ဒုသူတော်စင်များလူသားဘဝမှာနေကြတဲ့အခိုက်အတန့်ရခဲ့တဲ့တရားတွေကိုဘုရားရှင်ကိုရောမြတ်ကအင်္ဂုတ္တပါဠိတော်မှာဟောထားတာရှိတယ်တဲ့ဘယ်ပါဠိတော်မှာအင်္ဂုတ္တပါဠိတော်မှာဒုသူတော်စင်များပါတုဘာဝတုတ်ဆိုတာရှိတယ်ဘာတုတ်တယ်လဲပါတုဘာဝတုတ်အဲ့ဒီပါတုဘာဝတုတ်မှာရခဲ့တဲ့တရားနော်6ပါးဟောထားတာရှိတယ်တဲ့ဘယ်နှပါးတယ်လဲ6ပါးအဲ့ဒီ6ပါးဒုသူတော်စင်များမှတ်သားထားရလောကမှာဘာတွေရခဲ့လဲလို့ပြောရင်နံပါတ်1ကလောကမှာဖျားရှင်ကိုရောမြတ်တို့ပွင့်တော်မူဖို့ရာရခဲ့တယ်တဲ့ပြောကြည့်ပါဖျားရှင်ကိုရောမြတ်တို့ပွင့်တော်မူဖို့ရာရခဲ့တယ်ဖျားပွင့်မှုရာလွယ်ရဲ့လားမလွယ်ဘူးအေးဖျားပွင့်မှုရာမလွယ်သလိုဖျားသာသနာနဲ့ကြုံမှုရောလွယ်ရဲ့လားမလွယ်ဘူးခုတို့သူတော်စင်တို့ဖျားသာသနာနဲ့မကြုံရဘူးလားကြုံရတယ်ဘယ်ဖျားရဲ့သာသနာလဲပြောရင်ဂေါရမဗုဒ္ဓဖျားပြောကြည့်ပါဦးဂေါရမဗုဒ္ဓဖျားအေးအဲ့ဒီဖျားရှင်ကိုရောမြတ်သာသနာတော်နဲ့ကြုံနာဖို့ဒုသူတော်စင်များတာမန်လေးလို့မအောင်မိလိုက်နဲ့ဘာလို့ဒါလေးတွေကိုပြောရလဲလို့ပြောရင်ခစ်ထဲမှာနေကြတဲ့ပုဂ္ဂိုလ်ဟာတချို့ကဘာသာရေးလေးတွေအားနည်းလာတော့ဘာသာရေးနဲ့ပတ်သက်ပြီးတော့စောစောကားကားလုံးမှုတွေများလာတာမရှိဘူးလားရှိတယ်ဖျားကိုယုတ်သိမှုအားနည်းလာတာတရားကိုယုတ်သိမှုအားနည်းလာတာတန်ဃာကိုယုတ်သိမှုအားနည်းလာတာတွေဖြစ်ပြီးတော့ဒုသူတော်စင်များလောကလူဘဝမှာမပြစ်မသင့်တဲ့ပုဂ္ဂိုလ်တွေကိုပြစ်မလာရင်လောကလူဘဝမှာကြီးပွားဖို့တိုးတက်ဖို့ငြိမ်းချမ်းဖို့တာယာဖို့လွယ်ရဲ့လားမလွယ်ဘူးအဲဒါကြောင့်မို့ဒုသူတော်စင်များဖျားဆိုတာတာမန်နဲ့ဖျားတဆူပွင့်မှုလွယ်ရဲ့လားမလွယ်ဘူးအေးဖျားကနော်ခဏခဏပြောတာရှိတယ်ဒုသူတော်စင်များဖျားရှင်ကိုရောမြတ်များကဖျားဖြစ်ဖို့ရာအတွက်ဖျားလောင်းဘဝကလာခဲ့ရတာတဲ့ဘယ်ကလာခဲ့ရဖျားလောင်းဘဝကလာခဲ့ရအဲဖျားလောင်းဆိုတာဖျားဖြစ်မဲ့ပုဂ္ဂိုလ်ကိုဖျားလောင်းဖျားလောင်း3မျိုးရှိတယ်တဲ့ဖျားလောင်းဘယ်နှမျိုးအဲ3မျိုးရှိတယ်နံပါတ်1ကပညာဓိကဖျားလောင်းတဲ့ဘာဖျားလောင်းပညာဓိကဖျားလောင်းဆိုပညာကိုအထွတ်ထိပ်ထားပြီးတော့ကြိုးစားတဲ့ဖျားဒုသူတော်စင်များအဲ့ဒီဖျားလောင်းမျိုးဆိုရင်လေးတင်ချေနဲ့ကဘာတသိန်း
ပါရမီဖြည့်ရတယ်တဲ့ဘလောက်ဖြည့်ရလေးတင်ခြေနဲ့ကဘာတသိဒုသူရောစင်များအခုလုပ်ငန်းလေးတစ်ခုလှုပ်ကြည့်လိုက်တစ်နှစ်နှစ်နှစ်လောက်လုပ်ငန်းလှုပ်လိုက်ရင်တောင်းမှလူဟာပြင်းကြီးသွားတာမရှိဘူးလားရှိတယ်အေးဖရာလောင်းတို့မှာဒုသူရောစင်များအနည်းဆုံးနော်ကျင့်သုံးရတဲ့ကာလကလေးတင်ခြေနဲ့ကဘာတသိနဲ့ပြောကြည့်ပါလေးတင်ခြေနဲ့ကဘာတသိအဲအဲ့ဒါကဘာဖရာလောင်းလဲပညာဓိကဖရာလောင်းနောက်နံပါတ်1ကတတ္တာဓိကဖရာလောင်းနဲ့ပြောကြည့်ပါဦးတတ္တာဓိကဖရာလောင်းအဲ့ဒီဖရာလောင်းမျိုးကြတော့တရာတရားအာကောင်းမှုနဲ့ဖရာဖြစ်အောင်ကြိုးစားတာတဲ့ဗါတဲ့တရာတရားအာကောင်းမှုတတ္တာဆိုတာယုံကြည်မှုကိုပြောတာဘာကိုပြောတာယုံကြည်မှုကိုပြောတာအေးတရာအာကောင်းရင်ဖရာဖြစ်ကိုဖြစ်ရမယ်ယုံကြည်မှုအပြည့်နဲ့နော်ဖရာဖြစ်အောင်ကြိုးစားတာကိုတတ္တာဓိကဖရာလောင်းနဲ့အဲ့ဒီဖရာလောင်းမျိုးကြတော့တရားကျင့်ရတဲ့ကာလဟာပူပြီးကြာသွားတယ်တဆပူများသွားတော့ရှစ်တင်ခြေနဲ့ကဘာတသိန်းနဲ့ဘလောက်တယ်လဲရှစ်တင်ခြေနဲ့ကဘာတသိန်းကာလကြာအောင်ပါရမီဖြည့်ရဘယ်နှမျိုးရနှစ်မျိုးရပညာဓိကဖရာလောင်းရဲ့တတ္တာဓိကဖရာလောင်းရဲ့နောက်နံပါတ်3ကကြတော့ဝရိယာဓိကဖရာလောင်းနဲ့ပါတယ်လေဝရိယာဓိကဖရာလောင်းအေးဝရိယာဓိကဖရာလောင်းကြတော့လုံးလဝရိယနော်အာကောင်းမှုနဲ့ဖရာဖြစ်အောင်ကြိုးစားမှုရှိရင်ဖရာဖြစ်ကိုဖြစ်ရမယ်ဆိုတော့ခံယူချက်နဲ့ကြိုးစားပြီးတော့ဖရာဖြစ်အောင်သွားတာကြတော့ဘာဖရာလောင်းဝရိယာဓိကဖရာလောင်းအဲ့ဒီဖရာလောင်းမျိုးကြတော့တဆပူပြီးတော့များသွားတယ်16တင်ချေနဲ့ကဘာတသိန်းနဲ့ပြောကြည့်ပါ16တင်ချေနဲ့ကဘာတသိန်းအင်းကာလကြောင်ပါရမီဖြည့်ရတယ်တဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များဖျားဖြစ်ဖို့ဆိုတာတာမန်နဲ့လွယ်ရလားမလွယ်ဘူးဘယ်နှမျိုးလဲ3မျိုးပညာဓိကဖျားလောင်တတ္တာဓိကဖျားလောင်ဝရိယာဓိကဖျားလောင်ပါရမီဖြည့်တဲ့ကာလတွေကိုကြည့်ရင်လေးတင်ခြေနဲ့ကဘာတသိန်းရှစ်တင်ခြေနဲ့ကဘာတသိန်း16တင်ခြေနဲ့ကဘာတသိန်းနဲ့အဲ့ဒါမျိုးပါရမီဖြည့်မှဒုသူတော်စင်များဘာအဖြစ်ရောက်တာလဲဘုရားအဖြစ်ကိုရောက်တာအဲ့ဒါကြောင့်မို့ဒုသူတော်စင်များဘုရားအဖြစ်ကိုရောက်အောင်ကြိုးစားခဲ့ကြတဲ့ဘုရားလောင်းနေဘုရားအဖြစ်ကိုရောက်လာခဲ့ကြတဲ့နော်ဖယားရှင်ကိုရောမြတ်တည်းရဲ့သာသနာတော်နဲ့တွေ့နေကြုံနေတဲ့ခိုက်တံမှာကို့ဘဝကိုတန်ဖိုးရှိရှိဒုသူတော်စင်များတတိနဲ့ပညာနဲ့နေဖို့လိုသလားမလိုလားလိုတယ်မတို့ဟာရခဲ့တဲ့ဖယားပွင့်ပေါ်တော်မူခြင်းဆိုတဲ့ဒီရခဲ့တဲ့တရားနဲ့ရနေတာပဲလို့နားလည်ပြီးတော့ဖယားသာသနာနဲ့တွေ့တဲ့ပုဂ္ဂိုလ်များဒုသူတော်စင်များကိုယ့်ကိုယ်ကိုလူကောင်းဖြစ်အောင်နေလို့မရဘူးလားရတယ်လူကောင်းဖြစ်ခြင်းရင်သီလနဲ့ပြည့်စုံအောင်နေရမယ်တဲ့။ဘာနဲ့ပြည့်စုံအောင်သီလနဲ့ပြည့်စုံအောင်။အဲနောက်တည်ကြည်တဲ့ပုဂ္ဂိုလ်တည်ငြိမ်တဲ့ပုဂ္ဂိုလ်အဲ့ဒါမျိုးပုဂ္ဂိုလ်ဖြစ်ဖို့ဆိုရင်တမာတိနဲ့ပြည့်စုံအောင်နေရမယ်တဲ့။ဘာနဲ့ပြည့်စုံအောင်တမာတိနဲ့ပြည့်စုံအောင်နေရ။အဲကိုယ့်ကိုယ်ကိုမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်ခြင်းရင်တော့ပညာနဲ့ပြည့်စုံအောင်နေရမယ်တဲ့။ဘာနဲ့ပြည့်စုံအောင်ပညာနဲ့ပြည့်စုံအောင်နေရ။အဲ့ဒါကြောင့်ဒုသူတော်စင်များနားလည်ထားရမှာကဖယားရှင်ကိုရောမြတ်ပွင့်ပေါ်တော်မူခြင်းဟာရခဲ့တယ်ရခဲ့တဲ့တရားကိုငါတို့ရနေခြင်းပဲလို့နားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့နံပါတ်1ရခဲ့တဲ့အရာကဖယားရှင်ကိုရောမြတ်တို့ပွင့်ပေါ်တော်မူခြင်းပြောကြည့်ပါဖယားရှင်ကိုရောမြတ်တို့ပွင့်ပေါ်တော်မူခြင်းနောက်နံပါတ်2ကကြတော့ဓမ္မဝိနည်းကိုဟောပြောတတ်ခြင်းနဲ့ပြောကြည့်ပါဓမ္မဝိနည်းကိုဟောပြောတတ်ခြင်းဒုသူရောစင်များဓမ္မဝိနည်းဆိုတော့ဘုရားရှင်ကိုရောမြတ်ရဲ့တရားတွေကိုအုပ်စုခွဲလိုက်ရင်ဓမ္မနဲ့ဝိနည်းနှစ်မျိုးရှိတယ်တဲ့ဘာနဲ့ဘာနဲ့ဓမ္မနဲ့ဝိနည်းအေးဓမ္မဆိုတာကတုတ်တန်နဲ့အဘိဓမ္မာပြောကြည့်ပါတုတ်တန်နဲ့အဘိဓမ္မာသူကိုဘာလို့ခေါ်လဲဓမ္မဝိနည်းဆိုတာကြတော့ဝိနည်းစည်းကမ်းများဗာများလေဝိနည်းစည်းကမ်းများအဲ့လိုဆိုတော့ဗုဒ္ဓရဲ့ဓမ္မအားလုံးကိုခြုံပြီးကြည့်လိုက်ရင်နှစ်မျိုးခွဲလို့ရတယ်ဘယ်နှမျိုးဘယ်နှမျိုးဘာနဲ့ပါလဲဓ
ဓမ္မနဲ့ဝိနည်းပြောကြည့်ပါအောင်ဗါတယ်လေဓမ္မနဲ့ဝိနည်းအဲ့ဒါကိုတစ်မျိုးခွဲရင်တော့ပိဋကတ်နဲ့ခွဲရင်တော့သုံးပုံခွဲလို့ရတယ်ဘယ်နှပုံသုံးပုံဝိနည်းပိဋကတ်သုတ်တန္တာပိဋကတ်အဘိဓမ္မပိဋကတ်မရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဒီစာပေတိုင်းပြောမယ်ဆိုရင်တော့ဓမ္မဝိနည်းကိုဟောပြောတတ်ခြင်းဟာလည်းပဲရခဲ့တယ်တဲ့ပြောကြည့်ပါအောင်ဓမ္မဝိနည်းကိုဟောပြောတတ်ခြင်းဟာလည်းပဲရခဲ့တယ်တို့သူတော်စင်များဆိုလိုချင်တာကတရားဟောပြောပြသပြီးတတ်တဲ့ပုဂ္ဂိုလ်ကိုရခဲ့တယ်တဲ့ပြောကြည့်ပါတရားဟောပြောပြသပြီးတတ်တဲ့ပုဂ္ဂိုလ်ကိုရခဲ့တယ်တို့သူတော်စင်များအခုလူထဲမှာပဲជីជីသာသနာဝန်ထမ်းပဲជីជីတရားဟောပြောကြတာမရှိဘူးလားရှိတယ်အေးအဲ့ဒါမျိုးဟောပြောနေတာရှိတဲ့အတွက်ကြောင့်သူတို့သင်ထားတဲ့သူတို့နားလည်ထားတဲ့တရားကိုလာပြောပြတော့တို့သူတော်စင်တို့မှအသိတွေမတိုးဘူးလားတိုးတယ်အဲအဲ့ဒါဟာဘုစုယေရှုလည်းပြောရင်ဟောပြောပြတာသူတို့ရဲ့ယေရှုပြောကြည့်ပါဟောပြောပြတာသူတို့ရဲ့ယေရှုအဲအဲ့ဒါကြောင့်မို့တက်ဆွမ်းသမျှယန်းတန်ခါကဟောတာပဲဖြစ်ဖြစ်လူပုဂ္ဂိုလ်ကဟောတာပဲဖြစ်ဖြစ်တို့သူတော်စင်များယိုယိုသေးသေးမှတ်သားလို့မရဘူးလားရအဲ့ဒါမျိုးမှတ်သားထားမယ်ဆိုလို့ချင်းတို့သူတော်စင်တို့အတွက်အကျိုးတွေမများဘူးလားများတယ်အဲတရားနာရတဲ့အကျိုးတွေစပေးတွေမှာအများကြီးပြထားတာရှိတယ်နော်မသိသေးတဲ့တရားကိုသိလာနိုင်တယ်သိပြီးသားတရားပူရှင်းသွားတယ်ဒါမျိုးတွေမရှိဘူးလားနောက်ယုံမတန်တရားกินတယ်တို့အမြင်အယူဖြောင့်မတ်တယ်တို့စိတ်ကြည်လင်တယ်တို့ဒါမျိုးအကျိုးတွေမရနိုင်ဘူးလားရနိုင်တယ်အဲ့ဒါကြောင့်မို့တို့သူတော်စင်များအခုနော်မြန်မာနိုင်ငံအနေထားကိုကြည့်ရင်ဟောပြောပြတာတဲ့ဘုန်းကြီးရန်တွေရောလူတွေရောမရှိဘူးလားအဲ့ဒါလည်းပဲရာခဲတဲ့တရားပဲတဲ့တို့သူတော်စင်များအဲ့ဒီရာခဲတဲ့တရားကိုရနေတဲ့အခိုက်အတန့်မှာတရားတွေနာဖို့လိုသလားမလိုဘူးလားလိုအပ်တယ်အဲတရားတွေနာဖို့လိုတယ်ပေါ့တဖြည်းဖြည်းနဲ့တရားနာသူကနင်းနေသွားရင်တရားပွဲကျင်းပတဲ့ပုဂ္ဂိုလ်တွေရှိနိုင်သေးလားမရှိနိုင်တော့ဘူးအဲ့ဒါမျိုးမရှိရင်တဖြည်းဖြည်းနဲ့လူသားတွေကကြာလေတရားနဲ့ဝေးလေကြာလေဝေးလေဖြစ်သွားเสียအကြောင်းနေမရှိဘူးလားရှိအဲ့ဒါကြောင့်မို့တို့သူတော်စင်များတရားပွဲတွေရှိရင်တက်နိုင်သမျှကြိုးစားပြီးနာကြားကြဖို့လိုသလားမလိုဘူးလားလိုအပ်တယ်အေးအခုဦးဇင်းတို့နောက်ပိုင်းမှာအခုတရားပွဲတွေတော်တော်များများအဲကြွပြီးတော့ဟောကြတဲ့အပိုင်းမှာတော်တော်ကိုအင်အားပြော့လာတာရှိတယ်ပေါ့နော်ဦးဇင်းတို့စပြီးဟောတော့ကအင်အားနဲ့ဆိုရင်တော်တော်ကွာသွားကြပြီဟုတ်လားเนาะမန္တလေးမြို့ကတိတိတသာကြဆင်းသွားတာတွေရှိတယ်အဲ့ဒါကြောင့်တို့သူတော်စင်များတရားနဲ့ဝေးရင်လူစိတ်ဟာရိုင်းသွားတတ်တယ်ပြောကြည့်ပါတရားနဲ့ဝေးရင်လူစိတ်ဟာရိုင်းသွားတတ်တယ်အဲ့ဒါကြောင့်မို့အခုကြည့်ကြည့်လိုက်ရင်တို့သူတော်စင်များရိုင်းဆိုင်တဲ့လုပ်ရက်တွေများလာတာမရှိဘူးလားအဲလူအချင်းချင်းမညာမတားရိုက်ကြတက်ကြဖြတ်ကြတွေပစ္စည်းဥစ္စာလူကြရက်ကြတွေနေကင်းကြောင်တော်ကိုဝင်ပြီးတော့တို့သူတော်စင်များအမှုချမ်းစီတာတွေဒါမျိုးတွေဖြစ်လာတာမရှိဘူးလားနောက်ကာမဂုဏ်ဘက်ကိုကြည့်ကြည့်ရင်လည်းကလေးငယ်လေးတွေကစအခုကာမဂုဏ်လွန်ကျူးပြီးတော့အရမပြုကျင့်ပြီးကလေးတွေကိုတတ်ပြစ်တယ်ဒါမျိုးတွေမရှိဘူးလားအမျိုးမျိုးတွေဖြစ်လာတာဒီတရားနဲ့ဝေးလာတာလေးတွေကိုတို့သူတော်စင်များပြတာအဲ့ဒါကြောင့်မို့လောကကြီးတိုးတက်တယ်ဆိုတာရုပ်ပိုင်းလည်းတိုးတက်စိတ်ပိုင်းလည်းတိုးတက်ဖို့လိုတယ်ပြောကြည့်ပါရုပ်ပိုင်းလည်းတိုးတက်စိတ်ပိုင်းလည်းတိုးတက်ဖို့လိုသလားမလိုဘူးလားလိုတယ်အေးရုပ်ပိုင်းလည်းပစ္စည်းဥစ္စာလေးတွေတိုးတက်လာဖို့လိုတယ်စိတ်ဓာတ်တွေကလည်းပဲတိုးတက်လာဖို့မလိုဘူးလားလိုတယ်အေးရုပ်ပိုင်းမဲ့တိုးတက်ပြီးတော့စိတ်ဓာတ်တွေကအောက်တန်းကြရင်အဲ့ဒီလောကငြင်းငြင်းချမ်းချမ်းဖြစ်ဖို့လွယ်ရလားမလွယ်ဘူးသူကြည်လဲလောဘဒေါသမောဟကအပြည့်ကိုကြည်လဲလောဘဒေါသမောဟကအပြည့်ဆိုရင်အဲ့ဒီပုဂ္ဂိုလ်တွေကလောဘခြင်းပြိုင်ညာဒေါသခြင်းပြိုင်ညာမောဟခြင်းပြိုင်ညာမာနခြင်းပြိုင်ညာအတ္တခြင်းပြိုင်ညာအဲ့ဒါမျိုးတွေဖြစ်လာတဲ့လောကတည်ငြိမ်းချမ်းဖို့လွယ်ရလားမလွယ်ဘူးအေးအဲ့ဒါကြောင့်မို့တို့သူတော်စင်များအဲဒီတရားဟောတတ်တဲ့ပုဂ္ဂိုလ်များရခြင်းတည်းလည်းပဲရခဲ့တဲ့တရားကိုရတာတဲ့အဲ့ဒါကြောင့်မို့တို့သူတော်စင်များရနေတဲ့အခိုက်တန့်လေးမှာနားလည်ဖို့လိုသလားမလိုဘူးလားလိုတယ်ကဲအဲ့ဒါကြောင့်မို့စုပေါင်းရင်ရခဲ့တဲ့တရားနှစ်ပါးရှိသွားဘယ်နှပါးနှစ်ပါးရှိသွားဘုရားရှင်တို့ကွင့်ပေါ်တော်မူခြင်းဓမ္မဝိနည်းကိုဟောပြောတတ်ခြင်းတဲ့ဘယ်နှမျိုးရနှစ်မျိုးရ
เอออะไรเดียร์อะไรดิสิเนี่ยใครได้มาดูตัวเจมยาโกบว่าอ๋อกองทรงพี่เอาเนี่ยได้พูดลูดลามเลยอุล่าเลยเลยเกณฑ์เอาตะคุกอาจจะรอมิจิมาเดต้ามาลูพี่เช่นเนี่ยเจ้าจีบอ่ะมิจิมาเดต้ามาลูพี่เช่นเอ้มิจิมาเดต้าส่วนพยายามด่านาพี่เนี่ยเดต้าไม่ใช่อุล่าเอ้กูอุจโนดามิจิมาเดต้ามาลูพี่เนี่ยจ้าละ ไอ้มิจิมาเดต้าพยายามบ่นบ่รอมูเร่พยายามด่านาสิเร่เดต้ามาลูพี่เนี่ยราอุเล่แต่มูท้าบุลูดลามเลยอุล่าเลยเอ้กูคิดเอ็มมาสิเวนซาเซียกาวนาลีรีสิล่ะสิเวนซาเซียกาวนากะกูออสเตรเลียไหนไงเอ็งแลนด์ไหนไงเนาะที่ดีด่าด่าปูด่าเย่ดัมมารีกูกูเนาะตัวเย่พยายามทันซารีเร่บ่าเทบีรอพยายามทันลาจาเร่ อังกฤษในงานมาส่วนเจ้ามองตรงยาจอเนาะตรงยาจอก็ตัวเย่ทัศน์ผู้ยิ่งสวยเลยอบายมาที่บูรพาดายมาริเดชันสูบิโรที่ยาไทยนิสเนติอะไรเดี๋ยวมาเสนอจะยิ่งสวยลาจาเลยเนาะที่ยาไทยเนี่ยค่ะเปลือกไทยยาเมเปลือกปงจันทายาเมเปลือกชูมายาเมอายุเบียงตัวลูกเชนเปลือกไลบิโรมายาเมเบียงตัวยังเปลือกไลมายาเมมูยังก็เปลือกเบียงบิลายาเม ความยังเป็นรูปวายาเมื่อสุดเลยอะไรสนิทดีกว่าสนิทจะกูดูเล่าลาบีรอคิดลุงเอวเตียทายใครนารีเล่าลาจาเร่ดูตัวเจมยาบูรพาดายเต็มบุกนานเลบุดูตลาดมันเลวละดูเร่เอ๊ะกบามาสีนี่เร่ลีเจนี่เร่มาเตียอัฐวเดปาดากันนบาดาเวสีเร่ฮินดูปาดากาเลเตียอัฐวดาสีเร่ แต่เมื่อฮินดูเนี่ยบูรพาดากว่าเตียอัฐวุญย์มาดูจาวฮินดูก็ธรรมะท่าสนิเนตัวละภาษาเนี่ยธรรมะท่าสนิเนเอ้อุจโนบูรพาดากะธรรมะท่ายอวิปัตนาโยตัวละเยอะจีบ่าวธรรมะท่ายอวิปัตนาโยตัวละเอ้ธรรมะท่าสนิกะลูดียากูสันเดียยาสีไหนเนี่ยปัดยาสันเดียยาสีไหนเนี่ยริยาอภิเชกุโรมายาสีไหนมุเนาะ อริยาอภิญญาราจารวิปัตนาอัตถมายาราเนี่ยปาอัตถมาวิปัตนาอัตถมาเอราจอมุอุจโนดินัยงามะนักุลงยาธารามสิวละเอ็งธรรมะอัตถุเลยยาเร่วิปัตนาอัตถุเลยยากูอริสเนติกะนอกูจะพิบินเนยุยลาราสิเร่เอ็งนอกันนเมจีเร่บุกุเร่คุมยามานัยงานลาบิสเนติชาลาบิโรยูจาร์เร่ยามานัยงานนเมจีระนเมยุสิเร่ เนาะดีบาดายิบะมาอบีรมานนเมจีเรเตียอัตถุดานนเมจีเรเยอะจีบ่าวอบีรมานนเมจีเรเอ็นนเมจีเรเอราจอมุอบีรมานเนปัตตาบีรอคุลูเรปุชานิจาเรตินันนีดูดูรอเจมยาอบีรมาตินันนีวิโตริมาตินันนีดีกาจอตินันนีมิชิวลาสิเออะไรมีตินันนีเลยเวเชิงลิบบีบีรอดูดูรอเจมยาตันเนนเจมยาลิลาบุมาลูลาเลวเร เออคุณอุจโนก็เลยเทพูนเนตินายอดชามาพูนเนตินันนีว่าดูดูรอเจมยาตัวรอมยามยาคุเสียวมพิจารณ์ปกุริกามุยงอะไรเวทัตมยามยาดีพิจดอเสียวนี่ตัวรอสิเวนซาลาจาร์เออบีรมาวตัวรอกุเต็มบีรอตัวรอกุไรน์เลเวพิยามบีรอตินันนีปูชาจาร์เออคุอุจโนดันเลดเวบีเต็นเนจาร์เสียเรื่องตัวดักมาวจีรูตัวดักโชจูมารูเออตัวรอส่วนธรรมดีบัดเต็นนันสุบีรอปูชาบี วิโตริมะเจเนติกาโจเจเนอดันนีวัตรุกูรังปูชาจาราลีสีเดดูดูรอเจมยาเอราจามูเอ้บรรจุเว็บเชฟเชตันในนั้นมียาบีรมาลีลีลาทาวุมาลูลาเลวเรเอราลีลีลาทายกูบอกว่าจังกูกูน่าเลยตัวยกสุราบาลเลยนั่นรูปย่อเรศีหาบาลเลยเปรูปเชลลาราเลยเปรูปเชสินเนปเชบีโรเปรูเนปยามบีชงยิงตัวเลยสุราว ดูดูรอเจมยาเตียตาโบเอียบีรมาตาโบเอียเตียมาเป้าเช่นนี้ดูดูรอเจมยาบีรมาตาโบเป้าด้วยเนี่ยโดดเด่นน่าเลี้ยมุไม่ยานัยมุลายานัยเนี่ยเอ้เอรามิวอควินีเรียราดีมิซิมาเดต้ามาลูพเชลูเปมาลูพเชลูมิซิมาเดต้ามาลูพเชลูเอ้ดีเดต้ามาพเชบีเมพยานเนสันเจมมาพเชเตียเนสันเจมมาพเชดังานเนสันเจมมาพเชเอรามิวยรนาดูมาเนยันลูพเชนี่เร่ปกติ มิจิมาเดต้ามาลูกเชื่อเบเมตันโบสีเดล่ามาชีรอวูพยายามด่านั้นเนี่ยด้วยเบเมลักอาบเชื่อตัวเร่เอราจาวยาเกเรเดียกูยาทาราวูงารัวยาเกเร
No, the yarigo, the gay yatarabe, na levo, lo the lamalula, lure, guessu boyan, panabaya, tombaya, no, yojiwa, marele, payasino, quimboro, mujin, boda, damago, hobio, piata, dechin, no, number donga, mizima de dama, lupchin, banamuya, domuya, gay not the kuga jaro, miesi sare, indarido, macho yunyin. Yojiwa. Yes, he sade, ainerido, macho yuinin. Dodurozemia could loop sijare, kaida ma, go go, piambiro, jilaye. Yes, he le shine, damotabo, malula, lore. Eri damotabiro, dim yes, he lego, mamanganga, don chalo, miaula, yad. Boda ye, damarego, lilare, neyama, dome. Dodurozeno, genya, mumio, dene, neyama, dome. Paya pureka, dono, miaula, yad. Mamanganga, don't ya? Now, Dodurozeno, nabare, a dwejang, deana lo miaula, yad. Deajajanana, najalu, yare, arajang, yesi lady, na lady, kaun ni rally, yatare, dibawau, Dodurozemia, oh, dari macho yenlo, ma di quinyri, yanida, yesi bare, a dwejangu, tangawo, pumyenlo, yare, payasingo, pumyenlo, yare, nabare, a dwejang, deana lo miaula, yare. Erarigo, Naya Nida, Yagerarigo, Yanijeme, Dodurozemia, Nalevo, Lodalamalula, Lure. Bova Pisema, Gilae, Dim Yesi Nanariga, Bovara Yava Melu, Amakan Yesiella, Mashivu, Dodurozenoga, Durovaye, Yesigo, Gan on, Dibovama, Luke, Dandarama, Yesi Gane, Bovari, Pienine, Nagandua on Durovago, Bulo Tainle, Nagane, Bovari, Mapienaimula, Pienine. Erajamo, ya nere, kaidan lima, damo shishi, don't chavo, lodalamalula, lure, erajamo, yesi sare, inerero, macho yuinin, biojiba, inerero, macho yuinin, erale, yagere, diabe, kebawin, panamuya, lemuya, ke no damuga jaro, kudu, pulo poya, sanashi jin, biojiba. Kudo Bulo Poya, Sana Shijin, Dodurozemia, non Takadaliko, Nere Kaidama, Sana Lidi Pidam Shula, Sunli Long Lai Omave, Deali Nalai Omave, Payabu Dwalai Omave, Damulidi Mapibula, Pied, Eri Sana Lidi Pipuyagale, Luella, Maluebu, Eri Sana Lidi Pidla in Leve, Dodurozemia, Ara Yagerago, Yanira, Yojiba. Yagerago, Yani. Kududurozeno, Digulabi, Diana Rauve, Chichibo. Dodurozemia, Diala Nara, Sandamashi Vene, Yavamala. Sandamashi Vene, Ah, Niga, the Lobulo, Lujare, Mabuabi, Churiga, Blobiam Yamadi, Auga Leve, Aburiga, Shizubro. Eramu Pijare, Bogozin, Sanaga, Dodurozemia, Mabai, Dinia, Yaudila, Mayaudo. Erajamo, Kudo Lady Lopeda, Alondi, Kudo Bulo Po Sanda Shilo, Barele, Kudo Bulo Po Sanda Shilo, Eri Sana Lady, she need them ya, Dodurozemia, Kudo Lady, Miana Mula, Yanane, Erale, Yagere, Diago, Yani Rave, Kebawin, Benemuya, Amuya, Payasino, Quimboro Mujin. Dhamma Viniyago, Hobyo, Pyata, Dachin, Naudakuga, Mizima, Dedama, Lupchichin, Ainer, Miesi Sare, Ainerido, Macho Yunyin, Kudo, Bubuyan, Sanashi Jin, Bawin, Panapa, Ngabaya, Eri Diaria, Yagera, Pchilu, Dodurozemia, Kyusaipu, Dodalamalula, Lure, Ke Naudakuga, Jaro, Maso Ajin, Barele, Mason Ajin, Kubawago, Kubian Gilailu, Dodurozemia, Son Ani de Boguri, Logama, Mashiula, she. Eri Son Ani de Bogu Jaro, Balope, Damago, Piobio, Nale Nine Son Ashi de la, Mashiro. Eri Bogu Mue, Bawago, Yau Dwalosin, Kunyiriga, Son Dwabi, Erajamu, Dodurozemia, Masoma Avene, Dibawali, Yanirau, Damu Tabu. Lodalamalula, Lure, oh, Naya Miba, Naya Bawa Kanjama, Nalokere, Kudo Diario, Jizu Diame,
เอองามสมอะไรบ่ว่ากูยานี่แหละด้วยเจ้างาลุขึ้นน่ะลีริกูเอเจญญามามาเนี่ยน้องตันตันซ้อนๆเนี่ยงาลุขึ้นยาเด้สุบิ่รตําโบกูน้าเหลบุโดดละมะหลุล่ะหลุเด้เออะสุบ้องเนี่ยเตียปะนะปาชอบบาเด้เอรากูโดดุรอเซมยาพุทธะเยธรรมเอ็งกุฏฐุปาลีรอมาปาตุบาวะตุสุบิ่ร ยาเกเรเตียรี่ကိုဖရာကချက်ပါးဟောပြတယ်တဲ့ပဏ္ဏပါချက်ပါးဖရာရှင်တို့ပွင့်ပေါ်တော်မူခြင်းဓမ္မဝိနည်းယကိုဟောပြောပြတတ်ချင်းမေစီမဒေတာမှာလူဖြစ်ခြင်းမျက်စိစားတဲ့အိန္ဒြေတို့မချွတ်ယွင်းခြင်းကုသိုလ်ပြုဖို့ရန်ဆန္ဒရှိခြင်းအဲမစွန့်အားခြင်းတဲ့အဲ့ဒါပေါင်းရင်ပဏ္ဏပါ အေးအဲ့ဒီ6ပါးရတဲ့အခိုက်အတန့်ဒုသူရောဇင်များရာခဲ့တဲ့တရားတွေကိုရထားတဲ့ပုဂ္ဂိုလ်ဟာကြကြနနအသုံးချဖို့လိုသလားမလိုဘူးလားလိုတယ်ရာခဲ့တဲ့တရားတွေကိုရထားပေမဲ့အသုံးမချတတ်ရင်လည်းအဲ့ဒီပုဂ္ဂိုလ်အတွက်အကျိုးရှိသေးလားမရှိတော့ဘူးတဲ့အဲ့ဒါကြောင့်မို့ဒါရာခဲ့တဲ့တရားစုပေါင်းရင်ဘယ်နှပါး6ပါးတဲ့နောက်ဗုဒ္ဓရဲ့ဓမ္မမှာ တို့သူတော်စင်မြာရာခဲ့တဲ့ပုဂ္ဂိုလ်တွေလည်းဟောပြထားတာရှိသေးတယ်တဲ့ဗါတယ်လေရာခဲ့တဲ့ပုဂ္ဂိုလ်အဲရာခဲ့တဲ့ပုဂ္ဂိုလ်ကလည်း၅ဦးရှိတယ်တဲ့ရာခဲ့တဲ့ပုဂ္ဂိုလ်ဘယ်နှဦး၅ဦးရှိတယ်အဲအဲ့ဒီ၅ဦးကတို့သူတော်စင်မြာရှေ့ပိုင်းနှမျိုးကအတူတူပဲဖျားရှင်ကိုတော်မြတ်တဲ့နံပါတ်၁ကဗါတယ်လေဖျားရှင်ကိုတော်မြတ် အဲ့ဒီပုဂ္ဂိုလ်တွေကလောကမှာရာခဲ့တဲ့အရာတွေတဲ့ဘုရားပွင့်ဖို့လွယ်ရလားမလွယ်ဘူးအဲအဲ့ဒါကြောင့်မို့ဘုရားရှင်ကိုရောမြတ်ဟာလည်းပဲရာခဲ့တဲ့ပုဂ္ဂိုလ်နောက်နံပါတ်၂ကဓမ္မဝိနည်းယကိုဟောပြောသူတဲ့ပြောကြည့်ပါဓမ္မဝိနည်းယကိုဟောပြောသူဖျားတရားကိုဟောပြောသူပါပဲပြောကြည့်ပါဖျားတရားကိုဟောပြောသူအေးဖျားရဲ့တရားကိုဟောပြောတဲ့ပုဂ္ဂိုလ်ကလည်းပဲတို့သူတော်စင်များ တက်ဖြည်းဖြည်းနဲ့ပျောက်သွားเสียအကြောင်းနေမရှိဘူးလားအဲတက်ဖြည်းဖြည်းနဲ့ပျောက်သွားเสียအကြောင်းနေရှိတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များလည်းပဲဗုဒ္ဓရဲ့ဓမ္မတွေဖြန့်ချိကြတဲ့နေရာမှာတက်နိုင်သမျှဂျူးစားပြီးတော့ကိုကိုယ်တိုင်လည်းနားလေအောင်လုပ်မယ်ပြီးသွားရင်လည်းတဆင့်ပြန်သူတော်ဘာကိုဟောဖို့ပြောဖို့လိုသလားမလိုဘူးလားလိုတယ်မဟောမပြောရင်တာမန်လောကမထားနဲ့ဘုရားရှင်ကိုရောမြတ်တွေ ရှိနေတာတောင်မှသာသနာမြန်မြန်ွယ်ရတဲ့မဟောမပြောရင်သာသနာွယ်ရတဲ့ပြောကြည့်ပါမဟောမပြောရင်သာသနာွယ်ရတဲ့အဲမဟောမပြောရင်သာသနာွယ်ရတဲ့ဆိုတော့တချို့ဖျားရှင်နေမှာတို့သူတော်စင်များဟောပြောမှုအာသိပ်ပြီးတော့မရှိတဲ့အတွက်ကြောင့်မို့ဖျားလည်းပြိဋိဘံစံသွားရောတရားကတည်တည်ချာချာကြံမနေခဲ့တဲ့အတွက်ကြောင့်မို့ခဏလေးနဲ့ွယ်သွားတာတွေမရှိဘူးလားရှိတယ် အဲအဲ့ဒါကြောင့်မို့တို့သူတော်စင်များကိုတိထားရင်လည်းတဆင့်ပြန်ပြောဖို့ဟောဖို့လိုသလားမလိုဘူးလားလိုတယ်အဲကြောင့်ဒီနှစ်မျိုးကရှေ့ရနဲ့အတူတူပဲဖျားရှင်ကိုရောမြတ်ရဲ့နောက်ဗုဒ္ဓရဲ့ဓမ္မဝိနည်းယကိုဟောပြောပြတတ်သူရဲ့ဒီနှစ်မျိုးကအတူတူနောက်နံပါတ်၃ကကြတော့ဟောပြောပြတတ်သည်ကိုနားလေသဘောပေါက်တဲ့သူတဲ့ပြောကြည့်ပါ ဟောပြောပြတတ်သည်ကိုနားလေသဘောပေါက်တဲ့သူတဲ့တို့သူတော်စင်များဗုဒ္ဓရဲ့ဓမ္မကိုဟောတာမှန်ပေမဲ့တချို့ကနားလေသွားတာရှိတယ်တချို့ကနားမလေလိုက်တာလည်းမရှိဘူးလားရှိတယ်အေးဗုဒ္ဓရဲ့ဓမ္မကိုဟောလိုက်လို့နားလေသွားခြင်းသည်လည်းပဲအဲ့ဒါလည်းရခဲ့တယ်တဲ့အဲ့ဒါကြောင့်မို့တည်တည်ချာချာနာခွင့်ရတဲ့အခိုက်အတန့်မှာနားလေအောင်သဘောပေါက်အောင်နားဖို့လိုသလားမလိုဘူးလားလိုတယ် အဲ့ဒါကြောင့်တူတူပြောမယ်ဆိုရင်တော့တရားဟောရင်နားလေသဘောပေါက်တဲ့သူပြောကြည့်ပါတရားဟောရင်နားလေသဘောပေါက်တဲ့သူအဲ့ဒါလည်းပဲရခဲ့တယ်တဲ့ဘယ်နှမျိုးရသွားသုံးမျိုးရဖျားရှင်ကိုရောမြတ်ရဲ့ဖျားရဲ့တရားကိုဟောပြောပြတာတဲ့သူရဲ့နားလေသဘောပေါက်တဲ့သူရဲ့နောက်နံပါတ်၄ကကြတော့နားလေသဘောပေါက်တဲ့အတိုင်း ကျင့်သုံးတဲ့သူတဲ့ပြောကြည့်ပါဦးနားလေသဘောပေါက်တဲ့သူကျင့်သုံးတဲ့သူတို့သူတော်စင်များနားလေတာမှန်ပေမဲ့တချို့ကပါတယ်လေမကျင့်သုံးဘူးဒါမျိုးတွေလည်းမရှိဘူးလားအဲဗုဒ္ဓကနော်သီလစောင့်ထိန်လို့ပြောတယ်၅ပါးသီလလို့ပြောတယ်
Maba di lagule, dire, male, mamire, maloa wuma surale, dire, dawime, lunjuare, damuri mishula, shire, eramuri le shire, dwejamu, nan lere, a dinchin, donne, duha leve, dodurozemia, yagere, mayageula, yagere, erajan subaye, benamuya, demuya, no? တို့တို့ပြောမယ်ဆိုရင်တော့ဖရာရှင်ရဲ့ဟောပြောပြတာဖရာရဲ့တရားကိုဟောပြောပြတာသူရဲ့နားလဲတဲ့သူရဲ့နားလဲတဲ့အတိုင်းကျင့်သုံးတဲ့သူရဲ့ဘယ်နှမျိုး၄မျိုးရကဲနောက်တစ်မျိုးကကြတော့သူဂျေဇူးကိုတိတဲ့သူတဲ့ပြောကြည့်ပါသူဂျေဇူးကိုတိတဲ့သူအေးလောကမှာနေကြတဲ့အခိုက်အတန့်သူဂျေဇူးတိဖို့လဲပဲလို့သလားမလို့ဘူးလားလို့တယ် သူတို့ဘာကကုဘဘိုလ်ပြုတ်ထားတဲ့ဂျေဇူးကိုတို့တို့ရောစင်မြဂျေဇူးကညရေလောကကပြဿနာပိုးပြီးတော့ကြီးတဲ့ဥပမာအပြင်မိဘနဲ့သာသမီကိုကြည့်ရင်သာသမီရဲ့အပေါ်မှာဘယ်သူတွေကဂျေဇူးပြုတ်ထားလဲမိဘတွေကဂျေဇူးပြုတ်ထားတယ်တို့တို့ရောစင်မြတတ်နိုင်သမျှရှာဖွေပြီးတော့ကြွေမွေးထားတယ်စောင့်ရှောက်ထားတယ်ပညာသင်ပေးထားတယ်အဲ့ဒီဂျေဇူးတရားတွေမရှိဘူးလားရှိတယ်အဲ့ဒါကိုဘယ်သူကနားလဲရမှာလဲ
Do tu ro zem ya da bi po ma se ya re ga tin pe tha de pinya re ma shi u la shi e a ri pinya re ko na le tabo pao pi ro da ha se ya jesu chaung nga lu di lu bwa ko ya da se ya jesu chaung di lu aung myin mu ya da so pi ro se ya ye jesu ko na le tabo pao ti pi ro pyan jesu sat pho lo da la ma lo u la lo de e do tu ro zem ya loka lu bwa ma jesu te ya kin pi ro ni nai tu so da မရှိသလောက်ကိုရှားတယ်တဲ့ဘယ်နေရာမှာမဆိုဒုသူတော်စင်မြားကျေးဇူးတရားဆိုတာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ကိုပေါ်ကိုသူတို့ဘာကပြုထားတဲ့ကျေးဇူးကိုဒုသူတော်စင်မြားနားလည်ဖို့သဘောပေါက်ဖို့အတိမတ်ပြုဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါမျိုးအတိမတ်ပြုနိုင်ခြင်းဒီလည်းပဲရခဲ့တယ်တဲ့ဒုသူတော်စင်မြားအဲ့ဒါကြောင့်စုပေါင်းရင်ဘယ်နှမျိုးလဲ 5 မျိုးရှိပြောကြည့်ပါဦးဖျားရှင်ကိုရောမြတ်ရေဖျားရဲ့တရားကိုဟောပြောတဲ့ပုဂ္ဂိုလ်ရေနားလေသဘောပေါက်တဲ့သူရေနားလေတဲ့အတိုင်ကျင့်သုံးတဲ့သူရေကျေးဇူးတရားကိုသိတတ်တဲ့သူရေတဲ့အလုံးပေါင်းရင်ဘယ်နှမျိုးအေးအဲ့ဒီပုဂ္ဂိုလ်မျိုးတွေကလည်းလောကမှာရခဲ့တယ်တဲ့အဲ့ဒါကြောင့်ဒုသူတော်စင်မြားရခဲ့တဲ့တရားတွေကိုရအောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ် เออนอกยาเกเรเตียรี่เนี่ยปัตตะပြီးတော့ဗုဒ္ဓရဲ့ဓမ္မမှာပတ္တကမ္မတုတ်ဆိုတာရှိတယ်တဲ့ဘာတုတ်တယ်လဲပတ္တကမ္မတုတ်အေးပတ္တကမ္မတုတ်ကနာမည်ကြီးတုတ်ပဲအဲ့ဒီတုတ်ကဘုဇုကိုဟောပြောပြတ်တာပြီးတာလဲပြောတော့ဘုရားရှင်ကအနာရဘိန်နော်ကြောင်းတကာကြီးကိုဟောပြောပြတ်တာပြီးတာဇေတဝန်ကြောင်းကိုဆောက်လုပ်တဲ့ကြောင်းတကာကြီးမရှိဘူးလားရှိဘုဇုတဲ့လဲအနာရဘိန်တထေး အေးအနာရဘိန်တထေးကဒုသူတော်စင်မြားတစ်ဖက်ကလည်းစီးပွားရေးလုပ်ငန်းတွေလုပ်တယ်အဲ့ဒီစီးပွားရေးလုပ်ငန်းတွေအောင်မြင်လာတော့လောကပရဟိတတွေကိုလည်းအများကြီးလုပ်တယ်တစ်ဖက်ကလည်းပဲသာသနာကိုအားပေးပြီးတော့ဒုသူတော်စင်မြားကျောင်းဆောက်လို့လူတန်းနာတွေမရှိဘူးလားရှိအေးဒုသူတော်စင်မြားသာသနာမှာမှတ်မှတ်သားသားနဲ့ကုသိုလ်လုပ်ထားတဲ့ပုဂ္ဂိုလ်ကသာသနာနဲ့ပိုပြီးနိစ္စတယ်ပေါ့ဥပမာအားဖြင့် เจ้าดกาเนี่ยตามันหลูဆိုရင်ဘယ်သူကเจ้าပို့ရောက်ဖြစ်လဲเจ้าดกาဖြစ်တဲ့ပုဂ္ဂိုလ်ကပို့ပြီးတော့ရောက်ဖြစ်ကြတယ်เจ้าရှိနေတဲ့အတွက်ကြောင့်မို့အခုဦးဇင်းတို့เจ้าနေဆိုရင်ဒါဆောက်ထားကြတဲ့เนาะပုဂ္ဂိုလ်တွေတော်တော်များများဆောက်ထားကြတာရှိတယ်ဦးဇင်းတို့เจ้า 3 ช่วยจีมงจุตุปะเนาะช่วยจีมงจุดามีตาสุဆိုရင်အပတ်စဉ်သူเจ้าလာပြီးတန့်ရှင်းရေးလုပ်เนาะဖျားပန်းလာပြီးတော့လဲကြတယ်ဆွန်ကြိုက်ဒါအပတ်စဉ်လာပြီးတော့ပို့ကြအဲ့ဒီပုံစံမျိုးကျန်တဲ့เจ้าနဂါတွေလဲအဲလုတ်ကြတာတွေရှိတယ်ဦးစင်းထဲမှာဓက်လီကလူထတာရှိတော့အဲ့ဒီဓက်လီကတကာတွေဆိုရင်အာယုံဆုံးပုံမှန်လာပြီးတော့တပတ်ကို 2 ရက်ပုံမှန်လာပြီးကတ်ကြတာရှိတယ်အဲ့ဒါလာရင်းနဲ့အဲเจ้าလည်းပဲဆောက်ထတာရှိတော့တပတ်ကသူတို့ဆောက်ထားတဲ့เจ้า
เออลาเซนลาลาพี่รอสิบเออะไรปุ่นนั้นมีอะไรเลือกไปจ้าราสิเออะไรเจ้าดูดูรอเซมียากูมาพิจิตรอุตส่าห์เลยเซนเดียสิเนี่ยเบจ้ามาเบสาวสาวเบเบียมาเบลูลูมามาดาดาลูเลสิบุลูดลามันเลวละลูเรนเออเรามีสิเนี่ยปุ่กูว่าดูดูรอเซมียาเจ้าเลสิรอปูบีรอยาวเพ็ดเลยชูยังขันตาจ้าเรยังตะการะกามาดีเลยมีสิบุละสิ เอ้าเรามีอย่างนั้นก็ได้ก็มาสิเนี่ยเลยเว้ยไอ้เจ้าน้องกูยังสิเนี่ยเรื่อยๆยาวเพี้ยจ้าเลยปะเนาะเอ้ยยาดีอุรุปมาหมดเดียวดิเชนส่วนเราดูยันด้วยบาลีตัวลู่ยังก้าวเมย์บาลีเราลู่เบียยังก้าวเมย์สุบิโรยังไม่สิเรื่อยปกุเนี่ยสิเรื่อยปกุเลยดูยังละมาดูเจ้าน้องไอ้เรื่องมามีบ้าก็ดูดูรอเซมียากูตัดมีกูแรงก็ตัดหน้าบ่มาเนี่ยเนี่ยเนาะ ปูบีโรอายุสั้นเพียงเดียวกูอุจโนเย่มีบ้านนบาสีเร่มีบ้านเร่อัตจีเวเม่นั่นตัวด่าตัวกูแรงเลยกูโดนลูกคนสีจ่าเร่กูมายันสีเนี่ยเร่ด้วยเจ้าเนี่ยเอาลงด่าอัตจีกูเนี่ยอุจโนเย่ขมีโรยก็ชิสเซเน่คนนี้เมโรก็ชิสเซเน่ตัวนี้ด่าเนี่ยเอาลงสีจ่าเอราส่วนเจ้ามาลาบีโรเอเยาลาดาเน่ สนอลีดีเดียรู้ยันต่างเนี่ยพัฒน์เดลงงานลีดีลูกปีจารู้เอรามิลีดีกูดูยากุนลีดีตัวบ้าเด็กผู้บีโร่ไม่ยาวละยาเอเอราจะมูดูดูรอเซมียาที่ตาดานารอจินเนี่ยด้วยนี่เด็กใครดามาเลยมันไม่ยาลีดีแต่ในนั้นมีลูกผู้ดูดลามันเลวละเอนารวิ่งจ้องนักอายจารอจันนี่กูต้องก้าวดองยาวดาเด็กจันนี่เป็นนักข่าวดูดูรอเซมียาจันนี่พงศ์จ้องต้องก้าวยาวผู้รวยละ ดูว่าขันซาลาลีดีจ้ารอตัวเองก็ลีดีทำไมจุ้ยนี่มันน่ะไปจุ้ยเรื่อยๆเขาเนี่ยดันยาวดังง่ายง่ายตาตมีเรียกซาเนียมันเนี่ยง่ายตาเราตมีเราเรียกซาเซียมาชีวามลาสุบิโรยันนี่กูตัวบิโรกูยังลีดีกูตัวบิโรเขาเนี่ยยาวบิโรเอ้มันน่ะไปส่วนเลยตัวบิโรลูราดันนามโยนี่ไปส่วนเลยเว้ยน้องพี่ยี่ลีดีตัวบิโรลูราดันนามโยนี่ไปที่ลูเชิงส่วนเลยเว้ย เตียนนายเนี่ยเขาอยากได้เนี่ยเป็นนักข่าวไอ้เรื่องเจ้าหน้าที่เนี่ยพัฒนาเดียร์อะไรมีอะไรบ่ดีพัฒนาการมาดูสุราเลยเจ้าหน้าที่กูเจ้ามีบีร์หรอฮะไอ้เรื่องเจ้าหน้าที่กูแต่ก็ยี่โลกมาอยากเกเรเดียร์สิเร่ไอ้เรื่องอยากเกเรเดียร์ลิมิวเป็นลิมิวเลยลิมิวสิเร่ไอ้เราบาริเลบอยเนี่ยนั่นเป็นเด็กก้า ตั้มมาอาจีวะจ้าจ้าเนี่ยซีเซอุตส่าห์ยาบุยาคักเคเร่ย่อจีวะตั้มมาอาจีวะจ้าจ้าเนี่ยซีเซอุตส่าห์ยาลาบุคักเคเร่รู้ดูรู้จะมีสิบวันลูกจ้าเร่อไปมาโลกาลูดาสุราสิบวันมาลูลูยาเยล่ะไม่ยาบุเบริดามันนี่นี่โตนี่นี่มิวนี่นี่กูจะเด็บยี่นี่สิบวันยี่ลูกนี่จ้าเร่ปกุรีจีเร่ เอ้าเรามีลูกจ้าเร่อไปมาสิว่าอีงวยจีอุตส่าห์เชียร์ราโรมันเนี่ยยาลาราโรมันเนี่ยถ้าวิเมติยาวเนี่ยเดียวซีเซอุตส่าห์ยาลาบุญเนี่ยดูเยล่ะมาดูจ้ะแต่ชูกะคู่ว่าบีโรยาชูกะเด็บเชียบีโรยาลาจ้ะชูกะลู่เยบีโรยาลาจ้ะแต่ชูกะจรวดตั้มมาอาจีว่าจ้าจ้าเนี่ยยาถ้ามีเรื่องมีสิวละสิเอ้าเราจะมู ตัวมาโกมาซีเซอุซายาลามันมีเมตัวระวังกูที่กันเนี่ยนามุมาชีเวนเนี่ยซีว่าอุซายาลาบีโรตั้มมาอาจีว่าจ้าจ้าเนี่ยยาลาเรส่วนวันตาบุลูราบุฮอดมอลาเอองายาเรซีเซงาโรปะอพยมามาชีบจูโกมาที่กันเนี่ยนาองาลูดามอบุตับเชียบีโรเชียทาราเลมอบุตัวระวังดูข้าวมางาเชนาราเลมอบุตั้มมาอาจีว่าจ้าจ้าเนี่ยงาเชียทาราสุบีโร เอ้าเรามีซีเซอุตส่าห์ยาลาบุลูดลามเลวละลูเรเอ้าเรามีอย่าบุยาเลยคักเคเรตกาจีสุบิโรพยากับจูโกฮอบยาเลยนารวิ่งเจ้าหน้ากาจีกูโนฮอบยาเลยตั้มมาอาจีว่าจ้าจ้าเนี่ยซีเซอุตส่าห์กูอย่าบุยาคักเคเรย่อจีว่าตั้มมาอาจีว่าจ้าจ้าเนี่ยซีเซอุตส่าห์กูอย่าบุยาคักเคเรน้องนั่นเป็นเนกาจารอ ตั้มมาอาจีว่าจ้าจ้าเนี่ยซีเซอุตส่าห์กูอยากไปเรียนนาวมาช่วยยังไปยึดได้สิบวิยาคักเคเร่บาร์เล่ช่วยยังไปยึดได้สิบวิยาคักเคเร่ชูกะซีเซโนสิเร่บามาสิละ
ချွေရံပရိသတ်အချံရံပရိသတ်မရှိတာဒါမျိုးတွေမတွေ့ရဘူးလားအဲအဲ့ဒါမျိုးဖြစ်ပြီးတော့စီးစိမ်တွေကတော့များတယ်ဒါပေမဲ့သူ့ရဲ့ဝန်းကျင်ကြီးလိုက်လို့ရှင်ရင်အချံရံတို့ပရိသတ်တို့ပြုစုမဲ့သူစောင့်ရှောက်မဲ့သူမရှိဘဲနဲ့အထီးကျန်ဘဝနဲ့ချမ်းသာနေသူဥစ္စာရှိတဲ့သူတွေဒါမျိုးတွေလည်းမတွေ့ရဘူးလားတွေ့ရတယ်ကဲပေါ့ရင်ဘယ်နှမျိုးရနှစ်မျိုးရနံပါတ်1ကတမ္မာအာဇီဝကြကြနဲ့စီးစိမ်ဥစ္စာရဖို့ရခက်ခဲတယ်။နောက်နံပါတ်2ကချွေရံပရိသတ်ရဖို့ရခက်ခဲတယ်။နောက်နံပါတ်3ကကြတော့နော်ဒီဘက်ကချွေရံပရိသတ်နော်ဟိုစီးစိမ်ဥစ္စာကိုတမ္မာအာဇီဝကြကြနဲ့ရထားတာမှန်ပေမဲ့အသက်ရှည်ဖို့ရခက်ခဲတယ်တဲ့။ဘာခက်ခဲတယ်။အသက်ရှည်ဖို့ရခက်ခဲတယ်။စည်းစိမ်တော့ရှိတယ်ဒါပေမဲ့အသက်ကမရှိဘူးစောစောစီးစီးယောဂနဲ့သေဆုံးသွားကြတယ်ဒါမျိုးတွေမရှိဘူးလားရှိတယ်အဲအဲ့ဒါကြောင့်မို့တို့သူတော်စင်များစည်းစိမ်ဥစ္စာရှိပေမဲ့အသက်ရှည်ဖို့ရခက်ခဲတယ်တဲ့ဘာရှည်ဖို့ရအသက်ရှည်ဖို့ရခက်ခဲတယ်ဘယ်နှမျိုးရ၃မျိုးရနံပါတ်၁ကတမ္မာအာဇီဝကြာကြာနဲ့စည်းစိမ်ဥစ္စာရဖို့ရခက်ခဲတယ်နံပါတ်၂ကချွေရံပရိသတ်ရဖို့ရခက်ခဲတယ်နံပါတ်၃ကအသက်ရှည်ဖို့ရခက်ခဲတယ်ကဲဖះပြောတာမှန်သလားမမှန်ဘူးလားမှန်တယ်အေးနောက်တစ်ခုကကြတော့တေဆုံးပြီးတဲ့နောက်မှာနှက်ပြည်နှက်ရွာရောက်ဖို့ရခက်ခဲတယ်တဲ့ပြောကြည့်ပါဦးတေဆုံးပြီးတဲ့နောက်မှာနှက်ပြည်နှက်ရွာရောက်ဖို့ရခက်ခဲတယ်တဲ့ချို့စည်းစိမ်ဥစ္စာလေးကရှိလာရင်ဘဝကပျက်စီးသွားသူတွေမရှိဘူးလားအေးတမအာဇီဝကြကြနဲ့စီးစိမ်တော့ရှာထားတယ်အဲ့ဒီပစ္စည်းရလာတဲ့အခါမှာတချို့ကတောက်စားပြစ်လို့ပျက်စီးသွားကြဒါမျိုးတွေမရှိဘူးလားချို့ကစီးစိမ်ဥစ္စာရှိတဲ့ပွေရှုပ်ပြစ်လိုက်လို့အကုန်ပျက်စီးသွားကြတယ်ဒါမျိုးတွေမရှိဘူးလားချို့ကပစ္စည်းဥစ္စာရှိတာတော့မှန်တယ်လောင်းကစားတွေလှုပ်ပြစ်လို့ဘဝပြတ်သွားကြတယ်ဒါမျိုးတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဒီပစ္စည်းဥစ္စာလေးတွေကိုတမအာဇီဝကြကြနဲ့ရှာဖွေလာပြီးတော့ရလာရင်လည်းပဲကြကြနနသုံးပြီးတော့ဘဝကိုရှောက်လန်းတတ်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမှအဲ့ဒီပုံကိုမျိုးဟာသေဆုံးပြီးတဲ့နောက်ပဲရောက်နိုင်တာလေ။နတ်ပြည်နတ်ရွာကိုရောက်နိုင်တာအဲ့ဒါမျိုးရောက်ဖို့ရလဲခက်ခဲတဲ့တကားကြီးဆိုပြီးတော့ဘုရားရှင်ကိုတော်မြတ်ကနာရဘိန်เจ้าတကားကြီးကိုရခဲ့တဲ့အရာဘယ်နှမျိုးဟောပြ၄မျိုးဟောပြတမ္မာအာဇီဝကြာကြာနဲ့စီးစိမ်ဥစ္စာရဖို့ရခက်ခဲတယ်ချွေရံပရိသတ်ရဖို့ရခက်ခဲတယ်အသက်ရှည်ဖို့ရခက်ခဲတယ်အဲနှက်ပြေနှက်ရွာရောက်ဖို့ရခက်ခဲတယ်တဲ့ပေါင်းရင်ဘယ်နှမျိုးအဲ၄မျိုးအဲ့ဒါတွေလည်းပဲရခဲ့တယ်တဲ့နောက်အဲ့ဒီပတ္တကမ္မသုံးပါပဲနောက်တစ်မျိုးဟောထားတာရှိတယ်လူသားဘဝနဲ့ရလာတဲ့ဘဝမှာရခဲ့တဲ့တရားတို့သူတော်စင်များ၄ပါးရှိတယ်တဲ့ဘယ်နှပါးတဲ့၄ပါးအဲ့ဒါလည်းပဲအနာတဘိန်ကျောင်းတကာကြီးကိုဖះကဟောပြတယ်နော်အဲ့ဒီတရားတွေလည်းပဲရှိရင်ကောင်းတယ်ပေါ့တို့သူတော်စင်တို့တဏ္ဍာမှာလည်းရှိရင်ကောင်းတယ်အဲ့ဒါဘာလဲပြောရင်နံပါတ်၁ကတရားတရားနဲ့ပြည့်စုံဖို့ရာခက်ခဲတယ်တဲ့ပြောကြည့်ပါတရားတရားနဲ့ပြည့်စုံဖို့ရာခက်ခဲတယ်အေးလောကလူသားဟာတရားတရားအာနေသွားရင်နော်ကြံတဲ့ကောင်းမှုလုပ်တာတွေအကုန်နှဲကြသွားတယ်တဲ့ဒါနမရှိရင်ဟိုတရားတရားမရှိရင်ဒါနလည်းမလုပ်ဖြစ်တော့ဘူးတရားတရားမရှိရင်သီလလည်းမဆောက်တည်ဖြစ်တော့တရားတရားမရှိရင်တရားဘာဝနာလည်းမလုပ်ဖြစ်တော့ဘူးတဲ့အဲ့ဒါကြောင့်မို့တရားတရားပြည့်စုံဖို့လိုသလားမလိုဘူးလားလိုတယ်ခုတို့သူတော်စင်တို့ဒီတရားဝဲဒီလိုရောက်လာတာဘာရှိသေးလို့လဲအဲတရားတရားရှိသေးလို့တရားတရားမရှိတော့တဲ့ပုဂ္ဂိုလ်ကအကြောင်းအမျိုးမျိုးပြပြီးတော့တဖြည်းဖြည်းနဲ့ဘာသာရေးနဲ့ဝေးသွားတာမရှိဘူးလားရှိတယ်အဲဒါကြောင့်မို့တရားတရားနဲ့ပြည့်စုံဖို့ရာခက်ခဲတယ်ပြောကြည့်ပါတရားတရားနဲ့ပြည့်စုံဖို့ရာခက်ခဲတယ်နောက်နံပါတ်1ကသီလနဲ့ပြည့်စုံဖို့ရာခက်ခဲတယ်တဲ့ပြောကြည့်ပါသီလနဲ့ပြည့်စုံဖို့ရာခက်ခဲတယ်တို့သူတော်စင်တို့လူသားဆိုရင်ဘယ်နှပါးသီလငါးပါးသီလအေးသိတော့သိတယ်အဲ့ဒီငါးပါးသီလနဲ့ပြည့်စုံမှုလွယ်ရလားမလွယ်ဘူးဟိုသီလကကျိုးပေါက်သွားလိုက်ဒီသီလကကျိုးပေါက်သွားလိုက်ဟိုဟာပြတ်သွားလိုက်ဒါကပြတ်သွားလိုက်နဲ့ခဏခဏဖြစ်တတ်တယ်တဲ့အဲ့ဒါကြောင့်သီလနဲ့ပြည့်စုံဖို့ရခက်ခဲတယ်တဲ့ဘယ်နှပါးရနှစ်ပါးရသ
ตระเดียเนี่ยเจ๊ซုံบ่ยาคักแค่เด้ตีละเนี่ยเจ๊ซုံบ่ยาคักแค่เด้เกนอกตะคู่ก็สาก็เนี่ยเจ๊ซုံบ่ยาคักแค่เด้เปียวจีบ่สาก็เนี่ยเจ๊ซုံบ่ยาคักแค่เด้เอสาก็สุดาบีกัญญ์สนเจ๊จิงโหเปียวดาโตตุรเซมญาปิสิลีฤสิดองตุรบ้าโกเปโบจ้วยโบยาจ้ะတော့မခတ်ဘူးလားခတ်တယ် ကိုကိုကိုသာကြွေးကြမွေးကြတာကိုယ့်ရဲ့သာသမီးသာကြွေးကြမွေးကြတာဖြစ်ပေမဲ့အပြင်ကိုကိုယ့်အိမ်ကနေအပြင်ကြော်ပြီးတော့ကောင်းမှုတစ်ခုလုပ်ဖို့ကြတော့တာမန်နဲ့လွယ်ရဲ့လားမလွယ်ဘူးအဲအဲ့ဒါကြောင့်မို့စာကနဲ့ပြည့်စုံဖို့ရခက်ခဲတယ်တဲ့ကဲပေါင်းရင်ဘယ်နှစ်ပါ၃ပါးရရောက်ကြည့်ပါဦးပါတယ်လေတရားတရားနဲ့ပြည့်စုံဖို့ရခက်ခဲတယ်တီလနဲ့ပြည့်စုံဖို့ရခက်ခဲတယ် ကဲနောက်တစ်ခုကပညာနဲ့ပြည့်စုံဖို့ရခက်ခဲတယ်ပါတယ်လေပညာနဲ့ပြည့်စုံဖို့ရအေးပညာနဲ့ပြည့်စုံဖို့ရခက်ခဲတယ်တဲ့တို့သူတော်စင်များပညာလေးတစ်ခုရဖို့ရလဲလွယ်ရဲ့လားမလွယ်ဘူးတဲ့လောကီပညာပဲဖြစ်ဖြစ်လောကုတ္တရာဘာသာရေးဘက်မှာပဲဖြစ်ဖြစ်ယုတ်တရားနန္တရားတွေကိုခွဲခြားသိတဲ့ပညာပဲဖြစ်ဖြစ်အဲတို့သူတော်စင်များယုတ်တရားဟာဖြစ်ပြီးရင်ပြတ်တယ်လို့သိတဲ့အသည့်ကိုပဲဖြစ
ညာနဲ့ပြည့်စုံဖို့ရခက်ခဲတယ်တဲ့အလုံးပေါင်းရင်ဘယ်နှပါ၄ပါပြောကြည့်ပါဦးတရားတရားနဲ့ပြည့်စုံဖို့ရခက်ခဲတယ်ပညာနဲ့ပြည့်ခက်ခဲတယ်စာကနဲ့ပြည့်စုံဖို့ရခက်ခဲတယ်ပညာနဲ့ပြည့်စုံဖို့ရခက်ခဲတယ်တဲ့အဲ့ဒီခက်ခဲတဲ့တရားတွေကိုတို့သူတော်စင်များတတ်နိုင်သမျှလွယ်လာအောင်ကိုယ့်ရဲ့တဏ္ဍမှာပြည့်စုံလာအောင်ကြိုးစားဖို့မလိုဘူးလားလိုတယ်အဲ့ဒါမျိုးကြိုးစားနိုင်တာလေလူသားဘဝကိုရတော့မယ်ဟုတ်တယ်မို့လားတို့သူတော်စင်များလူဘဝတဲ့နေနဲ့ဘဝတွေကိုရောက်သွားရင်ဒီတရားမျိုးတွေကိုယ့်တဏ္ဍရောက်အောင်လုပ်ဖို့လွယ်ရဲ့လားအေးမလွယ်တော့ဘူးတို့သူတော်စင်တို့ငရဲကြသွားလဲမလွယ်တော့ဘူးတရိษံဖြစ်သွားလဲမလွယ်တော့ဘူးတစေတရေပြိတ္တာဖြစ်သွားလဲမလွယ်တော့အဲ့ဒါကြောင့်လူသားဖြစ်နေကြတဲ့ဒီအခိုက်တန့်လေးမှာရခဲ့တဲ့တရားတွေကိုငါတို့ရအောင်ကြိုးစားမယ်ရနေတဲ့အရာတွေကိုလည်းတန်ဖိုးထားမယ်ဆိုတဲ့စိတ်ဓာတ်နဲ့ဘဝကိုလျှောက်လန်းကြဖို့မလိုဘူးလားလိုတယ်အေးအဲ့ဒါမျိုးလျှောက်လန်းကြတဲ့အတွက်ကြောင့်မို့အနာတဘိန်တတိရုဒုသူတော်စင်များသောတာပန်အဖြစ်ထိဆက်ရောက်သွားတာမရှိဘူးလားရှိတယ်အဲစီးစိမ်ဥစ္စာလဲတိုးဘွားအောင်ကြိုးစားတယ်ဘာသာရေးပတ်လဲတိုးဘွားအောင်ကြိုးစားပြီးကိုယ့်ဘဝကိုတန်မိုးရှိအောင်လျှောက်လန်းသွားကြတယ်လို့တို့သူတော်စင်များလည်းပဲကိုယ့်ရဲ့ဘဝကိုတန်မိုးရှိအောင်လျှောက်လန်းပြီးဘဝကိုတဆင့်နဲ့တဆင့်မြင့်အောင်လှမ်းတက်ကြဖို့မလိုဘူးလားလိုတယ်အဲ့ဒါကြောင့်ကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်မိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်မိုးမဖြစ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်ရလေအောင်ဘုရားရှင်ကိုရောမြတ်ရဲ့တရားဓမ္မတို့ကိုစနစ်တကျလေ့လာမှတ်သားပြီးဘဝနဲ့ဓမ္မကိုတထက်ထဲကြအောင်နေထိုင်ကျင့်သုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုဏ်သတည Hello ယနေ့ညဓမ္မဒါနကုသိုလ်ခြင်းများဖြစ်ကြတော့ဥညွင့်တော်ဝင်းကြီးလေလာဝင်းကြောင့်မြတ်လာရောင်းဝယ်ရေးမိသားစုတို့မှဆရာတော်ချင်းသူမြတ်ကြီးအားသင်ခန်းခြင်းဆက်ကပ်လူဒန်းပေးပါရန်လေးစားစွာဖြင့်ပန်ကြားပါရခင်ဗျာအဲအလုံးမလိုက်ဆိုလိုက်ပါဣဒံမေဘုံညာနိဗ္ဗာန်တသေစယောဟောတုဤကောင်းမှုသည်ဒုက္ခခတ်သိမ်းချုပ်ငြိမ်းရမှန်မြတ်နိဗ္ဗာန်ဤရရာရကြောင်းအာကောင်းသောအထောက်အပံ့ဖြစ်ပါစေသာအရှင်မြတ်ဖျား
Tadu, tadu, tadu. Selalu ye, lucu mita, mita tu cuma ludaan tu, cuma puja, nawa kama, wetu ngui ngadain je. Sekarang ludaan bayaran ni, kuza dan tuan mulai mema, lekhan bayaran lisa tu apa yang panjang apa dek mian? Ida me bonya, neba nada, pisayo. Hodu, tadu, tadu, tadu. Selain itu, tiada tulisan bauma. Ludaan itu, tempat anda wujudnya. Datang datang ngarang jaga. Udang wema, ludaan bebayan. Udang bauma, lekan bebayan. Lihat dua pihon panjang apa dekmya. Ida me bonya, neba nada. Pisayo, hodu, tadu, tadu, tadu. Selebih.